လျှောက်ချင်တဲ့ဘယ်ကိုရောက်နေလဲမစင်စားဘူးကွယ်အိုးချစ်ရဲ့သွားကြစို့လားနှစ်ယောက်တည်းချင်းလေးညီမယ်တွေးကြည့်ကိုသိတော်မှာပဲချစ်သူရဲ့ရိတ်ကလေးဖြစ်ချင်တဲ့ဒီလိုချစ်နေတာတို့မသွားလားကွယ်အိုးခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရကြတယ်အခုတော့ကိုသိလို့ချင်တယ်ကျွန်တော်တို့လည်းခုလောက်ဆိုလွန်လို့နေမယ်နှလုံးသားချစ်နေတာလေကိုယ်တိုင်လေးစဉ်းစားရင်ချမ်းမြေရင်ဝဲအသေးများကွဲသွားမလားကွယ်ဆွေးတယ်အိုးဟိုဟိုဆွေးတယ်သူရင်တဲ့ကိုမြဲရှိနေမယ်ဘာတွေဖြစ်နေလဲမတွေးတော့ဘူးကွယ်အိုးချစ်ရဲ့ချစ်ခဲ့ကြတာအိမ်မက်လေးများလားကွယ်အခုတော့ကိုလွမ်းနေမှာပဲကျွန်တော်တို့လည်းခုလောက်ဆိုလွန်